ဒီနေ့ကျွန်တော်တို့ရဲ့ဒီနေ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 ့ရဲ့
ပေါအောင်ကိုချစ်တယ်အတိုင်းထက်တော်မှာသိအောင်ပေါင်းချစ်တာအစင်သာကိုဘဝအချင်းများကိုကဘာကြည့်ထပ်ပိုင်ပေးပြီးသားပါရင်မအမျက်ရှိရာရာမင်းအတွက်ရုံမထတာသူတယောက်ထင်ဆိုင်သူရှိခဲ့တဲ့ဒါကြောင့်မို့အသေးတဲ့ပေါအောင်မဲချစ်တယ်. Yeah.